FM ရဲ့တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်အခုချိန်ကစပြီးဆရာတော်ဓမ္မဒုဒ္ဒဒေါက်တာရှင်စေကိန်းနာဟောကြားတော်မူအပ်သောဘဝဖြောင့်ကြောင်းတစီတစောင်းအပိုင်း26တရားတော်ကိုနာကြားရတော်မှာဖြစ်ပါလေရှင်ဘဝဖြောင့်ကြောင်းတစီတစောင်းဆိုပြီးတော့ဘုံဘဝမှာတွေ့ခဲ့ရကြုံခဲ့ရတာတွေကိုပြန်ပြန်ပြောပြနေတာပေါ့တွေ့ခဲ့ရတဲ့ဘဝအတွေ့အကြုံတွေကိုပြောရင်ပြောရင်းနဲ့ဘုံဘုံစိတ်ဖြစ်ခဲ့ပုံတွေဘုံဘုံစိတ်ထဲမှာခံစားခဲ့ရတာတွေဖြစ်ခဲ့တာပေါ်မူတည်ပြီးတော့လည်းခံစားရတာမတူနိုင်ကြဘူးဖြစ်ခဲ့တာမတူဘူးလို့ခံစားရတာလည်းမတူနိုင်အဲ့ဒီခံစားချက်ပေါ်မူတည်ပြီးတော့လဲဆုံးဖြတ်ချက်တွေကမတူနိုင်ဆုံးဖြတ်ချက်ဆိုတာကလူကြီးတွေကိုပြောနေဆိုနေလုပ်နေတာ깟နေတာကြီးသူတို့ကြည်ပြီးတော့ငါသာလူကြီးတွေဖြစ်လာရင်မိဘဆိုရင်လဲငါသာမိဘဖြစ်လာရင်ဆရာတွေဆိုရင်လဲငါသာဆရာတွေနေရာရောက်လာရင်အဲဘာလုပ်မလဲလို့ကိုယ်စိတ်ကိုရည်မှန်းထားတာဘလို့လုပ်မယ်ဆိုတာမျိုးကဒါကိုဆုံးဖြတ်ချက်ကနေသွားတာပေါ့လေအချိန်ကာလဒီပေါ်မူတည်ပြီးတော့ကိုဘယ်တော့ကဘလို့တွေ့ကြုံရတယ်ဘယ်တော့ကဘလို့တွေ့ကြုံရတယ်လို့အချိန်ကာလပေါ်မူတည်ပြီးတော့လေဒီအချိန်ဆိုရင်ငါဘာလုပ်မလဲဆိုတာအဲ့ဒါမျိုးလေဆုံးဖြတ်ချက်ချတာမျိုးတွေလည်းရှိခဲ့တာဒီနေရာမှာအချိန်ကာလနဲ့ပိုင်းပြီးပြောရင်ဘုံဘုံအထကတော့ဘုံဘုံတို့ခစ်လို့ပြောရမှာပေါ့ဘုံဘုံတို့ငယ်တုန်းကအရွယ်ကခစ်ကမိဘကြောင့်လေပတ်ဝန်းကျင်ကြောင့်လေကံကောင်းတယ်လို့ပြောရမှာပဲဘုံဘုံတို့လေးတန်းလောက်ကလေးကတိလို့ရှိရင်တိလာခဲ့တာကလေးတန်းကြောင်းပိတ်ပြီနှွေကြောင်းပိတ်ပြီဆိုခရီးတွေဘာတွေသွားရင်သွားကြတယ်မိဘတွေလေဒါလည်းပဲနွေရည်နဲ့ဂျန်နဲ့ဒီဇင်မှာပိတ်တာမျိုးနဲ့မတူဘူးလေဒီဇင်မှာပိတ်တာမျိုးကြတော့အပြင်းသွားတယ်တရင်ကျုပ်ပိတ်တာမျိုးကြတော့အပြင်းသွားတယ်ဟိုသွားနိုင်တဲ့စီးပွားရေးလည်းရှိတာဟိုလေးတန်းလောက်တုန်းကအဲနွေရည်ကြောင်းပိတ်ရကြတော့အိမ်မှာပဲနေကြရတာများတယ်ဒီလေးတန်း၅တန်း6တန်း9တန်း8တန်း9တန်း10တန်းပါဒီအရွယ်တွေမှာနွေရည်ကြောင်းပိတ်ရဆိုတာရှိတယ်ဘုံဘုံတို့အဲ့ဒီကြရင်ပူလွန်းအာကြီးလို့အညာဒေသအပူပဲများလွန်းအာကြီးလို့ဘေးမသွားရအောင်အိမ်မှာပဲထားတယ်ဟိုစနေတနင်္ဂနွေအဲ့ဒီတော့ကတော့စနေနေ့ဝက်ပေါ့လေတနင်္ဂနွေပဲထားပါတနင်္ဂနွေကြောင်းပိတ်ရင်လည်းအိမ်မှာပဲနေကြတယ်ဖမုန်းတို့မိသားစုရဲ့ဖမုန်းတို့အတိုင်းဝိုင်းလေးရဲ့ထုံတန်းစင်လာကအိမ်လေတာအကျင့်မရှိဟိုအိမ်ဒီအိမ်စကားရှုပ်နားရှုပ်တဲ့အကျင့်မရှိသားသမီးတွေကိုလည်းမိဘတွေကဆိုတော့လေးတန်းငါးတန်းအရွယ်ဆိုဗာလေးတွေရှိတုံးဆိုတော့ဝယ်ပေးထားတယ်ရှိကြရပါဟိုဘိန်းလေးတွေရာဘာဘိန်းလေးတွေဝက်ဥလဲလေးတွေသူနာမည်တော့မမှတ်မိတော့ပါဘူးသူကတလောက်နဲ့သူလာတာဒီတန်ပစ္စည်းလေးတွေနဲ့ဂျက်ဘူးတွေနဲ့သူကကရိန်းလဲဆင်လို့ရကားတွေလဲဆင်လို့ရတယ်ထိုင်ကုန်တွေလဲဆင်လို့ရတယ်သူဝက်ဥလဲလေးတွေနဲ့ဗာနဲ့အဲအဲ့လိုမျိုးလေးတွေနဲ့ထိုင်ကစားတယ်။နှွေကိုအပြင်ပေးမထွက်။နောက်ဆုံးအမေရဲ့အမအကြီးဆိုတာကလည်းပဲအိမ်ကကျဲတာကို။ကျဲတော့အိမ်ပေါ်မှာပဲပေးဆော့ရုံနဲ့မကဘူး။ဆော့ပုံဆော်နီးကိုကအဲတခါတလေကြရင်လေဒီကြမ်းတိုက်တယ်ခေါ်တာပေါ့။အုံဒီအခုံကိုခါထက်ပိုင်းဖြတ်ပြီးတော့အဲ့ဒါမျိုးနဲ့လည်းကြမ်းတိုက်တယ်ဖျောင်းနဲ့လည်းကြမ်းတိုက်တယ်တဲ့မာရီခင်းထားတာကိုကြမ်းကောင်းတော့ဂုံလေးအိတ်ဆွဲတယ်လည်းခေါ်တယ်ဂုံအိတ်တင်တယ်လည်းဆွဲတယ်အဲ့လိုမျိုးဆော်ရင်ပြင်းရင်ကစားရင်နဲ့အိမ်မော်ပြေးကစားရင်နဲ့ကိုပဲကစားလဲကစားတယ်ကြမ်းလဲတိုက်ပြီးသားဖြစ်တာအဲ့လိုမျိုးထားတယ်အဓိကပြောချင်တာကတော့အပြင်မထွက်နေပူတဲ့အပြင်မထွက်ကြမ်းမာရေးချောင်းရောနောက်ပတ်ဝန်းကျင်အတိုင်းဝိုင်းတွေကဒီတင့်တင့်နဲ့ပတ်ဝန်းကျင်မှာပဲမိဘတွေကထားခဲ့ကြတယ်မတင့်တင့်နဲ့ပတ်ဝန်းကျင်ဆင်မှာရောက်မှာဆိုလို့ဒါမျိုးဘယ်ဟာတင့်တင့်နဲ့ပန်ဝန်းကျင်လဲဘယ်ဟာကမတင့်တင့်နဲ့ပန်ဝန်းကျင်လဲဆိုရင်ဟိုမိဘတွေအတွင်းနဲ့မိဘတွေလှုပ်ပေးတာပေါ့နောက်ဆုံးဘလောက်ထိများအိမ်မှာထားပေးလဲဆိုရင်
လက်တော့ခုရှိတယ်ဇေတောက်တဲ့လက်တော့ခုရှိတယ်နောက်ကျွေးအံကစားတာရှိတယ်လေးခွက်ချပြီးတော့လေးခွက်ချပြီးတော့ကျွေးစီ6လုံးနဲ့ပြစ်တာနောက်ဒိုးဆက်ကစားတာရှိဒိုးဆက်လို့ခေါ်တော့ပေါ့လေနောက်အင်္ဂလိပ်စာစီတာလေးတွေအဲ့လိုမျိုးလေးတွေငယ်ကလေးက800တန်း900တန်း1000တန်းကလေးကနောက်ဆုံးဘလောက်ထိများတုံးဆိုမိဘတွေကအိမ်မှာဖဲတောင်ပေးရိုက်ဖဲတောင်ပေးရိုက်အဲ့ဒီမှာတင်စဉ်းစားတာပေါ့လေဒီပိုကတောင်းတာတို့ဘာတို့လဲပြီးဟိုဖြစ်တယ်နေပူတဲ့မထွက်ဒါပေမဲ့ငါဆိုရင်ရောလူကြီးဖြစ်ရင်ငါကလေးတွေရောအဲ့လိုလုံမလားဘာအတွက်လုံတာလဲလူကြီးတွေကတအားစဉ်းစားတာပေါ့ဟိုတအားစဉ်းစားတယ်ဆိုတော့တွေးခဲ့တာကြံခဲ့တာပေါ့လူကြီးလို့အရွယ်မရောက်သေးတဲ့လူငယ်ဆိုတော့လူငယ်တွေနဲ့တွေးတော့လူကြီးအဆင်မပြေအောင်တွေးရတာကိုတအားတွေးတယ်ခေါ်ဒါကောင်းသလားမကောင်းဘူးလားဆိုတော့တိကောင်းတယ်ဘာကောင်းတာလဲအပြင်းမထွက်အောင်ကျမ်းမာရင်းနေပါနဲ့ပေါ့နောက်တစ်ခုကလည်းနှစ်ကောင်းတယ်တိပဲကောင်းတယ်ထားပါတိလည်းကောင်းတယ်တိလည်းကောင်းတယ်နောက်တစ်ခုကအပြင်းပတ်ဝန်းကျင်အတိုင်းဝိုင်းကြတော့လေကို့မိသားစုကပြည်စုံတဲ့အရွယ်တုန်းကဟိုအဆင်တန်းလေးနဲ့နေလာတဲ့အရွယ်ဆိုတော့အဆင်တန်းသိမ့်မပြည်စုံတဲ့သူတွေနဲ့ပေါင်းရင်အဲ့လိုပဲဖြစ်မှာပေါ့တနည်းပြောပါဆိုဖုံနဲ့ဆော့တာတဲ့ဆိုင်အိမ်မော်ဆော့တာကကောင်းတယ်ဆိုတာမျိုးလူကြီးတွေတွက်တယ်နဲ့တူပါတယ်ကိုလည်းအဲ့လိုတွက်ကြည့်တော့ကောင်းတယ်ပေါ့ဒါပေမဲ့ဒီကစားတာကြီးကြတော့ဖဲကစားတာကြီးကြတော့တိတ်မကြိုက်တိတ်မကြိုက်ဒီလက်တော့ခုံကစားတာတို့ဖဲကစားတာတို့ကက်လဲကစားတယ်ကက်ကစားတယ်မကြိုက်ဘူးဒါပေမဲ့မကြိုက်ပြီမဲကိုကကလေးလေးကလေးတွေတွေးတာလူကြီးကလည်းလူကြီးတိတာနောက်ကြမှာကိုမကြိုက်ဘူးဆိုတာဟာလူကြီးတွေဘာလို့ကြိုက်တာလဲဆိုတော့သိသွားတယ်။အော်လူကြီးဆိုတာလူကြီးအတွေ့အကြုံအသိအမြင်နဲ့ဒီလိုစီစဉ်တာပါလား။ဒါပေမဲ့ကိုဖဲကစားတယ်ကိုကက်ကစားတယ်ကိုကြွေကစားတယ်။အဲဒီလိုကစားတာတွေဟာသုံးပုံဖဲလေးရှိသေးတယ်တတ်တတ်ကစားတယ်။ဒီလိုကစားတာတွေကဘာလို့ပါလဲဆိုတော့ဖြစ်ပုံကအကြောင်းအရာတစ်ခုကပေါ်လာ။ဦးလေးဦးလေးအမေမောင်ဦးလေးဆယ်တန်းပြီသူဆယ်တန်းအတက်ကတော့မတက်လိုက်ဘူးနဲ့တူပါတယ်အယောင်းဝယ်လုတ်တဲ့အရွယ်ရောက်တာတူပါအယောင်းဝယ်လုတ်တော့မိုးလုံးမြိုင်ဘက်သွားအယောင်းဝယ်လုတ်တာအငင်းကြီးတွေပါသွားတော့ပေါ့ထည့်ပေးလိုက်တော့ပေါ့ပြန်လာတော့အကုန်လုံးရှုံးကုန်းလာဘာဖြစ်လို့ပါလဲဒါကိုမှတ်မိတာလေးကိုပြန်ပြောတာလေးကိုခံစားရတာလေးကိုပြန်ပြောတိဦးလေးလူကြီးတဲ့ကိစ္စကိုကအသာနေနေတာအဲ့ဒီဦးကဖင်မကစားတဲ့ကစားတာတွေပါတယ်မကစားတဲ့ဒါပေမဲ့ဟိုကြတော့အယောင်းဝယ်သွားရင်လည်းအယောင်းဝယ်နေပဲဆိုတော့အဖို့ကောင်းပြီးတော့ကစားဝိုင်းနဲ့တူတာမလုတ်တတ်မကင်တတ်နဲ့ပဲလားဟိုကညာယူလိုက်တာပဲလားမသိဘူးအကုန်လုံးကိုပဲကုန်းလာခဲ့ကလေးစိတ်ထဲမှာစွဲတော်တာပေါ့ဩဒါငါဦးသာဖဲရိုက်တတ်ထားရင်အညာခံရမှာမဟုတ်ဖဲမရိုက်တတ်လို့အညာခံရတာအဲ့ဒီကနေဆက်ပြီးတော့စဉ်းစားမိတယ်ဒါနဲ့ဖဲရိုက်တတ်သွားရောဖဲဤပဲကစားခြင်းနေဘယ်လိုလုပ်မလဲခက်တာလူကြီးတွေမေးလိုက်ရင်လည်းလူကြီးတွေကဖြေခြင်းနဲ့ဖြေပေးမယ်မဖြေခြင်းနဲ့မဖြေပေးဘူးလေကိုကကိုတွေးရတာကအရသာရှိနေတာအဲအဲ့ဒါနဲ့ပဲစဉ်းစားကြည့်တော့ဩဘယ်ပညာဖြစ်ဖြစ်တတ်ထားရင်ကောင်းတာပဲမကောင်းတဲ့ပညာလည်းတတ်တယ်ကောင်းတဲ့ပညာလည်းတတ်တယ်တတ်ထားရင်ကောင်းတာပဲလို့ဒီလိုမျက်စိမှိတ်ပြီးပြောတာမဟုတ်ပါဒီဖဲရိုက်တာတတ်တယ်ဆိုတာသူများတွေအပေါင်းအသင်းတွေနဲ့တွားပြီးတော့ဟိုဘေးမှာလူကြီးသူမမသိအောင်ကစားလို့တတ်တာမျိုးကတစ်မျိုးလေလူကြီးတွေရှေ့မှာမိဘတွေအိမ်ရှေ့မှာမိဘတွေအိမ်မှာပဲမိဘတွေမျက်မှောက်မိဘတွေရှေ့မှာပဲတတ်တယ်ဆိုတာကတစ်မျိုးပေါ့အဲ့လိုလေးတော့ကောက်ချက်ချခဲ့ပြီဒါဖြစ်ရင်ကိုရောဘဝမှာမတတ်တဲ့မတတ်သင့်တဲ့ပညာရှိသလားတတ်သင့်တဲ့ပညာကြီးပဲရှိသလားဆိုတော့ဘယ်ပညာရဖြစ်ဖြစ်တတ်ရမယ့်ပညာသိရမယ့်ပညာကြီးပဲဒါပေမဲ့ဒီဟာကြီးကိုမကောင်းတဲ့အတတ်ပညာရှိတယ်ကောင်းတဲ့အတတ်ပညာရှိတယ်မကောင်းတဲ့အလုံမှာအသုံးချတဲ့အတတ်ပညာရှိတယ်ကောင်းတဲ့အလုံမှာအသုံးချတဲ့အတတ်ပညာရှိတယ်အတတ်ပညာကတော့တတ်ထားတာအကောင်းဆုံးပဲဒါပေမဲ့မကောင်းတဲ့အစီမှာမသုံးဖို့အရေးကြီးတယ်ဒီလိုပဲသဘောပေါက်ခဲ့တာငယ်တော့
ကောင်းတဲ့အတတ်ပညာတွေတတ်ထားတယ်သိထားတယ်ကောင်းတဲ့နေရာမှာကြတော့အသုံးကိုချဖျားရှင်ကိုရောင်မြတ်ကြီးပဲကြည့်လေလေးသင်္ချင်တဲ့ကဘာတသိမ့်ပါရမီတွေဖြည့်လာတဲ့ကာလမှာသိသဘောတတ်သဘောကောင်းတာတွေလည်းဘဝအတွေ့အကြုံတွေစုံလိုက်တာမကောင်းတာတွေလည်းဘဝအတွေ့အကြုံစုံလိုက်တာအတတ်ပညာတွေလည်းအကုန်တတ်လိုက်တာအကောင်းတဲ့ဘက်ကလည်းတတ်တယ်မကောင်းတဲ့ဘက်ကလည်းတတ်ဒါဖြင့်ဖျားဖြစ်သွားတာအဲ့ဒါတွေအကုန်တက်လို့ဖြစ်တာလားအဲ့ဒါတွေအကုန်အသုံးချလို့ဖြစ်တာလားစဉ်းစားကြည့်လားအဲ့တော့အဲ့ဒါတွေအကုန်တက်လို့ဖြစ်တာလည်းဟုတ်တယ်တပညုဒ္ဓကိုအလုံးစုံကိုသိတာဘဝပေါင်းလေးသင်ချင်းနဲ့ကဘာတသိန်းအတွင်းမှာလူဖြစ်ရင်လူဘဝအကြောင်းစုံအောင်သိခဲ့မှာနတ်ဖြစ်ရင်နတ်ဘဝအကြောင်းစုံအောင်သိခဲ့မှာဗြဟ္မာဖြစ်ရင်ဗြဟ္မာအကြောင်းတိရစ္ဆာန်ဖြစ်ရင်တိရစ္ဆာန်အကြောင်းဒါလို့သိခဲ့မှာအဲ့ဒါလိုဖြတ်တန်းလာတဲ့ဘဝတွေရဲ့အတွေ့အကြုံမှာအဲ့ဒီဘဝနဲ့ဆိုင်တဲ့အတတ်ပညာတွေအကုန်တတ်မှာပဲအကုန်သိမှာတငါတဘဝရောက်ခဲ့ရင်တငါတော့တတ်မှာပဲဒီမုတ်ဆိုးဘဝရောက်ခဲ့ရင်မုတ်ဆိုးတော့တတ်မှာယဟန်ဘဝရောက်ခဲ့ရင်လည်းပဲယဟန်ကိစ္စရာတွေအကုန်တတ်မှာပဲအပညာရှိဘဝရောက်ခဲ့ရင်လည်းပဲပညာရှိတတ်တဲ့အားလေအကုန်တတ်မှာဒါမြင့်တတ်တဲ့တတ်တဲ့ပညာသိတဲ့ပညာကတော့အများကြီးရှိတယ်လောကမှာအဲ့ဒါတွေအကုန်လုံးဘုရားရှင်ကိုတော်မြတ်ကြီးကသိလဲသိတယ်တတ်လဲတတ်တယ်ထမင်းတီးသမျှတက်သမျှကိုအသုံးချလို့ဖျားဖြစ်လာတာလားဆိုတော့လေအဲ့ဒါကြတော့မဟုတ်တော့ကောင်းတာဒီကြီးပဲယွေးပြီးတော့တီးတဲ့ထဲကကောင်းတာကိုတက်တဲ့ထဲကကောင်းတာကိုပဲလှုပ်တော့တယ်အသုံးချတော့တီးတဲ့တက်တဲ့ထဲကကောင်းတာကိုပဲပြောတော့တီးတဲ့တက်တဲ့ထဲကကောင်းတာဒီကြီးပဲစဉ်းစားတော့တယ်တွေးတော့ဩအဲ့ဒီမှာလေနည်းနည်းလေးသဘောပေါက်လာတတိယမဲ့ပညာကတတအသုံးချမဲ့အပိုင်းကတစ်ပိုင်းဒါမဲ့အလီသခိုးရွှေရတပြားပြားလို့ပြောရမလားမသိဘူးလူတွေကဘာလေးဖြစ်ဖြစ်မတက်လိုက်နဲ့တက်လိုက်ရင်အဲ့ဒါလေးကိုလုတ်ပြလိုက်ခြင်းလူတွေကဘာလေးဖြစ်ဖြစ်မတိလိုက်နဲ့တိလိုက်ရင်အဲ့ဒါလေးကိုတဲပြောပြခြင်းအမှန်ကပြောပြတဲ့နာမှာပြောပြမှာပေါ့လုတ်ပြတဲ့နာမှာလုတ်ပြမှာပေါ့သူများကိုလုတ်ပြပြောပြတာတဲ့ကိုကိုတိုင်းပဲလုံးတဲ့နဲ့အလုံးမှာလုံးမှာပေါ့ပြောတဲ့နဲ့အပြောမှာပြောမှာပေါ့စိတ်ကူးတဲ့နဲ့စိတ်ကူးမှာစိတ်ကူးမှာပေါ့အဲ့ဒီမှာနေသဘောပေါက်သွားတယ်။ဩဒါကွာသွားတာပါလားတတိယမဲ့ပညာကိုတတိယမဲ့အားလုံးအားလုံးတက်เสียသိเสียတယ်အကုန်တက်ရမယ်သိရအသုံးချတဲ့နေရာကွာသွားတာကြည်စံတို့အဖေတို့အမေတို့အဓိကတော့အဘတို့အကြီးတို့မိသားစုနှစ်စုတူတူနေကြတာအဓိကတော့အဘအဖေအကိုဝန်းသူ့ဘဝမှာဖြတ်တန်းလာတာငယ်ကလေးကဂျပန်ခရော့ဘာရော့ကိုဖြတ်တန်းလာတဲ့အချိန်မှာသူ့အတတ်ပညာသူ့အသိပညာတွေအများကြီးပဲဒါပေမဲ့သူ့ပြန်အသုံးချသွားတယ်။နှွေးအခါမှာကို့အိမ်မှာပဲကလေးတွေကိုထားတာမျိုးအိမ်ကိုချစ်တယ်။ဟိုတန်ရောစင်တွေ့တာတွေပါလေခဏတာအိမ်ကိုချစ်တယ်မိဘမျက်စိရိတ်ကနေအပြောက်မခံရဘူး။နောက်ပြီးတော့ညီကိုမောင်နှမချင်းယဉ်နီးတယ်စီလုံးတယ်နောက်ဆုံးညီကိုမောင်နှမချင်းကလေးချင်းရံဖြစ်ကြအောင်လို့စကားများကြအောင်လို့မိဘရှိမှပဲရံဖြစ်ကြတဲ့စကားများကြတယ်။နောက်တော့ကစားတဲ့ဆိုတာကလည်းငွေရေးကြီးနဲ့လောင်းတန်းဆန်းတာအဲ့လိုကြီးမှမဟုတ်ပဲ။ဟိုအပြင်းမထွက်ရုံအပျော်ရုံတတ်တတ်ပဲဆိုတော့ဘာပဲဖြစ်ဖြစ်လူကြီးတွေဟာလူငယ်တွေထက်တော့အတွေ့အကြုံများမှာတတ်တာသိတာများမှာအဲ့တော့တတ်တာသိတာများတဲ့လူကြီးတွေအတွေ့အကြုံများတဲ့လူကြီးတွေကနောင်လူငယ်တွေကိုကြည့်ပြီးတော့ဒီလူငယ်တွေကိုအသုံးချတတ်အောင်သင်ပေးရင်ဘယ်လောက်ကောင်းလဲမလဲတတ်အောင်တော့သင်ပေးမှာပဲသိအောင်တော့သင်ပေးမှာပဲအသုံးချတတ်ပုံချတတ်နည်းကိုမိဘတွေကစပြီးကိုကိုတိုင်အသုံးချသွားပြီးသင်ပေးရမှာကိုကိုတိုင်လှုပ်ပြပြီးတော့သင်ပေးရမှာကိုကိုတိုင်ပြောပြပြီးတော့သင်ပေးရမှာအဲ့ဒါလေးကိုသွားတွေ့တော့မှာဩဖခင်ကိုရောမြတ်ကြီးလည်းပဲဘဝဖြောင့်တဲ့ဖြောင့်လာတာဟာတက်သမျှတီးသမျှတွေကိုအသုံးချလို့မဟုတ်ဘူးတက်တဲ့တီးတဲ့ထဲကကောင်းတာမှန်တာဟုတ်တာကိုပဲအသုံးချလို့ဒုဒ္ဒွေလည်းပဲလောကမှာအတွေ့အကြုံတွေကများလိုက်တာတက်သမျှကိုတီးသမျှကိုအသုံးချရင်တော့ဒုလည်းပဲဘဝဖြောင့်မှာမဟုတ်ဘူးဘဝကောက်မှာပဲအဲ့တော့ဘေဟာကကိုယ်အတွေ့အကြုံအတက်အသည့်လေးကနေပြီးတော့ဖြောင့်အောင်အသုံးချရတယ်အဲ့ဒီအသည့်လေးဝင်လာတာကညံပေါ်လာတယ်လေအသည့်ညံလေးနဲ့စဉ်းစားတယ်လေ
ဖုံဖုံတို့အခုပြောတာကိုယ်ကိစ္စနဲ့ကိုယ်အကြောင်းကြောင့်တာတစ်ခုလေးပြောသလိုဖုံဖုံကြုံခဲ့တဲ့ဟာတွေအကုန်လုံးကိုလည်းပဲဖုံဖုံကတတ်တယ်သိတယ်ဆိုတာဒီအတွေ့အကြုံတွေထက်အဲ့ဒီအသုံးချတာလေးလေးပြောင်းလာလို့ပါပဲနားထောင်နေကြတဲ့သူတွေလည်းပဲတဖြည်းဖြည်းလေးကိုဟာကိုတတ်သမျှလုပ်ရင်အကုန်ပြဿနာတက်ကုန်မှာပေါ့ကိုသိသမျှပြောရင်လည်းအကုန်ပြဿနာရှုပ်ကုန်မှာပေါ့အဲ့တော့တတ်သမျှသိသမျှတွေကိုမလုပ်ဖဲမပြောဖဲနေနိုင်တာကအသိဉာဏ်နဲ့တတိတွေလူရင်ကျင်းမှုတွေဖြစ်လာတာပေါ့အဲ့ဒါလေးတွေကိုနားလည်ပြီးတော့မှလုပ်တဲ့နားတွေလုပ်ဖို့ပြောတဲ့နားတွေပြောဖို့အသုံးချတဲ့နားတွေကိုအသုံးချဖို့အဲ့ဒီကြမှာဘဝဖြောင်းလာတာဖုံဖုံတို့တော့ဖုံဖုံတို့ဘဝဖြောင်းလာတာအဲ့ဒီအသိလေးတွေအဲ့ဒီအသိလေးတွေကြောင့်နေနေချင်းဖြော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 င်းလာတယ်လို့မြင်တာပဲဒါကြောင့်မို့အားလုံးဟာကိုတွေ့ကြုံလာတဲ့အတွေ့အကြုံမှာကိုသိသမျှတတ်သမျှတွေအများကြီးပါပဲအဲ့ဒီထက်ကရွေးပြီးတော့အသုံးချတဲ့နာလေးကိုပဲအသုံးချပြီးတော့ဖြောင်းအောင်အသုံးချပြီးတော့ဘဝဖြောင်းဖြောင်းနဲ့ရည်မှန်းချက်ပန်းတိုင်းကိုရောက်နိုင်တဲ့ပုံကူတွေဖြစ်ကြပါစေကုန်သတည်း